1996年မြန်မာနိုင်ငံတရားစီရင်ထောင်ဆာမင်နာဆလေးဒေါ်တင်ရှိုင်းနဲ့ဒေါ်တောင်တင်ဤစင်ထောင်အော်ဒီယိုဘုတ်ကိုထပ်တန်းရှင်နေဦးအောင်ခိုင်ဦးထပ်တန်းရှင်နေတော်ပြပြပြောနေတရားလို့တော်ရှင်နေဦးထိန်နေဦးလိုမိသားစုမှစီစဉ်ဆောင်ရွက်ပြီးဒေါ်တိတ်တီဝင်မှဖတ်ကြားခြင်းဖြစ်ပါသည်တရားမအထူးယူခံမှုတရားရုံးချုပ်တရားသူကြီးချုပ်ဦးအောင်တို တရားသူကြီးများဖြစ်ကြသောဦးကျော်ဝင်းဦးအောင်မြင့်ဦးတန်းဖေဦးတင်အောင်နှင့်ဦးတင်ထွန်းနိုင်တို့ရှိတွင်ဒေါ်တင်ရှိန်နှင့်ဒေါ်တောင်းတင်တိချသတ္တခွင့်အဥပဒေပုံမှန်50နှစ်အရဆွဲဆိုမှုတိချသတ္တခွင့်အဥပဒေပုံမှန်50နှစ်အရမွဟာကြီးညာဘေးရန်ဆွဲဆိုသည့်အမှုမျိုးတွင်တရားရုံးကစင်ချင်တုံတရားအရမွဟာကြီးညာချက်ဒီဂရီပေးသင့်မှာပေးမည်ဖြစ်ခြင်း မူလာယုံကစင်ကြုံတရားအရာချမှတ်ခဲ့သောအမိတ်ကိုတာမန်အဖြစ်အယူခံယုံကစွဖတ်လိမရှိခြင်းတို့ရတွင်မူလာယုံသည်စင်ကြုံတရားကိုအသုံးပြုရာတွင်မိမိထင်မြင်သဘောရသည့်အတိုင်းဆောင်ရွက်ခဲ့သည့်ကိစ္စမျိုးတွင်အယူခံယုံအနေဖြင့်ဝင်ရောက်စွဖတ်ရန်တာဝန်ရှိခြင်းဆုံးဖြတ်ချက်တို့ရတွင်မွေဟာကြီးညာပေးခြင်းအဖြစ်တရားလိုတွင်အကျိုးတရားမှုမရှိသည့်အချင်းဤသာဖြစ်သည့်အဓိပ္ပာယ်မဲ့သောဒီဂရီမျိုး အမှုတည်တူအားအကျိုးရှိစေမည်မဟုတ်သောဒီဂရီမျိုးကိုတရားရုံးကချမှတ်ပေးမည်မဟုတ်ပေ။ထို့အတူတရားလိုနှစ်နာသည်ဆိုသည့်ကိစ္စများကိုအခြားအနည်းလမ်းဖြင့်ပြုပြင်ခွင့်ရှိသေးသည့်အခါမျိုးတွင်လည်းတရားရုံးကတိချသတ္တခွင့်အဥပဒေပုံမှန်50နှစ်အရသတ္တခွင့်ပေးရန်အသင့်မည်မဟုတ်ရင်းကဲ့သို့အမှုမျိုးတွင်တရားရုံးကစင်ကြင်တုံတရားအရမွေဟာကြီးညာချက်ဒီဂရီပေးသင့်မှာပေးမည်ဖြစ်သည်။ ထမန်ဆုံးဖြတ်ချက်ဒေါ်တောင်းတင်သည်တိချသတ္တခွင့်အဥပဒေပုံမှန်50နှစ်အရမလွဲမသွေမှွက်ဖော်ချက်ဒီဂရီရထိုက်ပါလျက်တိုင်းတရားရုံးကညှင်းပယ်ခဲ့ခြင်းသည်စင်ချင်တုံတရားကိုကျင့်သုံးရာတွင်စင်စင်ချင်းချင်းကျင့်သုံးဆောင်ရွက်သည်ဟုမဆိုနိုင်ချေ။ဤကဲ့သို့မူလာယုံကစင်စင်ချင်းချင်းကျင့်သုံးဆောင်ရွက်ရန်ပြက်ကွက်သည့်အခါမျိုးတွင်အယူခံယုံအနေဖြင့်မူလာယုံ၏ဆုံးဖြတ်ချက်အပေါ်ဝင်ရောက
ော်အမိတ်တရက်ကိုတာမန်အဖြစ်အယူခံရုံသည်စုဖက်လက်မရှိဆိုသည်မှမှန်သည်တို့ရာတွင်မူလာယုံသည်ကိုပိုင်ဆင်ခြင်မှုအာဏာကိုအသုံးပြုရာတွင်တရားဥပဒေပါပဋ္ဌာန်းချက်များကိုလိလိဥရှုပြီးမိမိထင်မြင်သဘောရရှိသည့်အတိုင်းမပြုနိုင်ပေရင်းသို့ဥပဒေနှင့်ကိုင်းညီမှုမရှိဘဲကိုပိုင်ဆင်ခြင်မှုအာဏာကိုအသုံးပြုခဲ့သောကိစ္စမျိုးတွင်အယူခံရုံအနေဖြင့်ဝင်ရောက်ဆွတ်ဖက်ရန်တာဝန်ရှိသည်အယူခံတရားလိုအတွက်ဥမြင့်အောင်တရားရုံးချုပ်ရှိနေအယူခံတရားပြန်အတွက်ကိုတိုင်းမလားရန်ကုန်တိုင်းတရားရုံးထောက်ခွာ90ပြည်နယ်တရားမကြီးမှုအမတ်209ခါခွေတာမွေတွင်အယူခံတရားပြန်ဒေါ်တောင်းတင်ကအယူခံတရလိုဒေါ်တင်ရှိန်အပေါ်ရန်ကုန်မြို့တာမွေတိုက်နယ်ကြောင်မြောင်သတိပဋ္ဌာန်လန်မလွကုံထေးကျွဲကာကြီးရက်ကွက်မြေတိုင်းရက်ကွက်အမတ်4A လူနေရက်ကွက်အမတ်97မြေကွက်အမတ်290အိမ်မတ်55မြေနှင့်အိမ်ကိုပိုင်ဆိုင်ကြောင်းကြေညာပေးစီလိုမှုဆွဲဆိုသည်တိုင်းတရားရုံးကဒေါ်တောင်းတင်ဆွဲဆိုသည့်အမှုကိုပလတ်သည်တိုင်းတရားရုံး၏စင်ချက်နှင့်ဒီဂရီကိုမကျေနပ်သဖြင့်ဒေါ်တောင်းတင်ကတရားရုံးချုပ်သို့ပထမအယူခံမှုတင်သွင်းရာတရားရုံးချုပ်ကတိုင်းတရားရုံး၏စင်ချက်နှင့်ဒီဂရီကိုပယ်ဖျက်ပြီးဒေါ်တောင်းတင်ဆွဲဆိုသည့်အတိုင်းအနိုင်ဒီဂရီချမှတ်သည်ထို့ကြောင့်ဒေါ်တင်ရှင်ကတရားရုံးချုပ်၏စင်ချက်နှင့်ဒီဂရီကိုတရားစီရင်ဥပဒေပုံမှန်6ရာပြန်လည်စစ်ဆေးစီရင်ပေးရန်1993ခုနှစ်တရားမအထွေထွေလျှောက်လာမှ292တွင်လျှောက်ထားသောအခါတရားရုံးချုပ်ကအောက်ပါပြဿနာကိုစစ်စစ်ကြားနာရန်အထူးအယူခံဝင်ခွင့်ပြုခဲ့သည်တရားသက်သက်ခွင့်အပ်ဥပဒေပုံမှန်40နှစ်အရာမွှေ့ဟကြေညာချက်ဒီဂရီကိုတသက်တောင်းဆိုသောအမှုတွင်မူလာယုံကစင်ချင်းတုံတရားကိုအကျိုးသိအကြောင်းသိကျင့်သုံးပြီးမွှေ့ဟကြေညာသည့်ဒီဂရီချမှတ်မပေးသည်ကိုပထမအယူခံယုံကအကြောင်းထူးမရှိဘဲမူလာယုံ၏အမိန့်ကိုပယ်ဖျက်၍မွှေ့ဟကြေညာသည့်ဒီဂရီချမှတ်ပေးခဲ့ခြင်းမှာမှန်မှန်မှန်ရန်ကုန်မြို့တောင်မွေတိုက်နယ်မြေတိုင်းရက်ကွက်အမှတ်4A. လူနေရက်ကွက်အမှတ်97မြေကွက်အမှတ်290မြေကွက်နှင့်ရင်းမြေပေါ်ရှိကြောင်မြောင်တတိပဋ္ဌာန်းလမ်းအမှတ်55အမည်ပေါက်နေရင်ကိုဦးအောင်မောင်ကဒေါ်တောင်းတင်ဟာမတ်ပုံနှင့်အပေးစာချုပ်အမှတ်33မြင်းဆောင်88ဖြင့်အပိုင်ပေးခဲ့သည်
အချင်းဖြစ်အဆောက်အုံတွင်အခန်း6ခန်းရှိရာအခန်းတစ်ခန်းတွင်ဒေါ်တောင်းတင်တို့မိသားစုနေထိုင်ပြီးကျန်5ခန်းကိုအငားချထားသည်ဆယ်နှစ်ခန့်အကြာတွင်ဒေါ်တင်ရှင်က၎င်းသည်ဦးအောင်မောင်ဤဇနီးဖြစ်ကြောင်းနှင့်အချင်းဖြစ်မြင်းနှင့်အင်ကိုပိုင်ဆိုင်ကြောင်း26ရက်5လ90နေ့ထောက်လောသားပြည်သူနေစဉ်သတင်းစာ၌ကြေညာသည်ထိုအကြောင်းကြောင့်ဒေါ်တောင်းတင်ကအချင်းဖြစ်မြင်းနှင့်အိမ်ကိုပိုင်ဆိုင်ကြောင်းမွှေဟကြေညာပေးရန်ဒေါ်တင်ရှင်အပေါ်တရားစွဲဆိုခြင်းဖြစ်သည်တရားရုံးချုပ်ကအချင်းဖြစ်ဥပဇာကိုဦးအောင်မောင်ကဒေါ်တောင်းတင်အားပစ္စည်းလွှဲပြောင်းခြင်းအဥပဒေပုံမှား123နှင့်အညီတတိခံခါခွေမှတ်ပုံတင်စာချုပ်အမှန်33မြင်းဆောင်80ဖြင့်ပေးကမ်းခဲ့ခြင်းဖြစ်၍အချင်းဖြစ်ဥပဇာကိုဒေါ်တောင်းတင်ပိုင်သည်မှာထင်ရှားကြောင်းဆုံးဖြတ်သည်ယူခန်တယ်လိုဤရှင်နေကမွေဟကျညာတိဒီဂရီတရချမှတ်ပေးသည့်မသိင့်ဆိုသောပြဒနာမှာမူလာယုံဤစင်ချင်းတုံတရားအရာသာဖြစ်ကြောင်းမူလာယုံကစင်ချင်းတုံတရားကိုကျင့်သုံးရန်ပြက်ကွက်မှုမရှိဘဲဆုံးဖြတ်ထားကြောင်းတွေ့ရလျင်မူလာယုံ၏အမိန့်ကိုယူခန်ယုံတော်အနေဖြင့်မဆွတ်ဖတ်သင့်ကြောင်းတေသူဦးအောင်မောင်ပိုင်အိမ်နှင့်မြေကိုမပုံတင်အပေးစာချုပ်အရာဆွေမတော်မျိုးမဆက်သောယူခန်တယ်ပြိုင်ပိုင်ဆိုင်ကြောင်းကြီးညာလျင်စနီးဖြစ်သူအယူခံတည်ရလို့ရရှိသည့်ဥပဒေအရအခွင့်အရေးများဆုံးရှုံးမည်ဖြစ်၍မူလာယုံကမွှေဟာကြေညာချက်ဒီဂရီ6မှတ်မပေးခဲ့ခြင်းအပေါ်အယူခံယုံကအကြောင်းထူးတစ်စုံတရားမရှိဘဲဝင်ရောက်ဆွတ်ဖတ်ခဲ့ခြင်းမှာမာယွင်ကြောင်းလျှောက်လဲတင်များသည်အယူခံတည်ပြိုင်ဒေါ်တောင်းတင်မှလာရောက်လျှောက်လဲတင်များခြင်းမရှိဘဲတဦးတယောက်သောသူ၏အခွင့်အရေးကိုအခြားသူတဦးကညှင်းကွယ်တတ်သည်အခွင့်အရေးမှာပစ္စည်းနဲ့သက်ဆိုင်သောအခွင့်အရေးဖြစ်နိုင်သည်ဥပဒေအရရရှိထားသောပုဂ္ဂလိကအခွင့်အရေးလည်းဖြစ်နိုင်သည်ယင်းအခွင့်အရေးကိုငင်းခွေချင်းခံရသူအနေဖြင့်ထိုအခွင့်အရေးကိုရပိုင်ခွင့်ရှိကြောင်းတရားရုံးကလူသိရှင်ကြားမွှေဟကြေညာပေးရန်တရားတတအခွင့်အဥပဒေပုံမှန်၄၀နှစ်တွင်ပြဋ္ဌာန်းထားသည်တို့ရတွင်မွှေဟကြေညာပေးခြင်းအဖြစ်တရားလိုတွင်အကျိုးသက်ရောက်မှုမရှိသည့်အချင်းဤသာဖြစ်သည်အတိတ်ပဲမဲ့သောဒီဂရီမျိုးအမှုတဲ့အာအကျိုးရှိစေမည်မဟုတ်သောဒီဂရီမျိုးကိုတရားရုံးကချမှတ်ပေးမည်မဟုတ်ပေထို့အတူတယ်လိုနှစ်နာသည်ဆိုသည့်ကိစ္စများကိုအခြားနိလန့်ဖြင့်ပြုပြင်ခွင့်ရှိသေးသည့်အခါမျိုးတွင်လည်းတရားရုံးကတိကျသက်သာခွင့်အဥပဒေပုံမှန်40နှစ်အရာသက်သာခွင့်ပေးရန်သင့်မည်မဟုတ်ရင်ကဲ့သို့အမှုမျိုးတွင်တရားရုံးကအစင်ချင်းတုံတရားအရာမွှေဟကြီးညာချက်ဒီဂရီပေးသင့်မှပေးမည်ဖြစ်သည်ယခုအမှုတွင်အချင်းဖြစ်ဥပဇာကိုဦးအောင်မောင်ကဒေါ်တောင်းတင်အားဥပဒေနှင့်အညီပေးကမ်းခဲ့သည့်ဖြင့်ဒေါ်တောင်းတင်ပိုင်ဆိုင်သည်မှမငင်းနိုင်သည့်အချက်ဖြစ်သည်ဒေါ်တင်ရှင်ကအချင်းဖြစ်ဥပဇာကို၎င်းပိုင်ဆိုင်ကြောင်းကြေညာခြင်းဖြင့်ဒေါ်တောင်းတင်၏ပိုင်ဆိုင်မှုကိုငင်းကွက်ခဲ့သည်ဤသို့ဒေါ်တင်ရှင်ကမိမိ၏ပိုင်ဆိုင်မှုကိုငင်းကွက်သည်နှင့်တပြိုင်နက်ဒေါ်တောင်းတင်သည်တိချတတခွင့်အဥပဒေပုံမှန်40နှစ်အရာမှွေဖို့ချက်ဒီဂရီရထိုက်ခွင့်ရှိပြီဖြစ်သည်ဒေါ်တင်ရှင်ကသူ၏ခြေလွှာတွင်အချင်းဖြစ်ဥပဇာကိုဦးအောင်မောင်ဤဇနီးတဦးအနေဖြင့်အမွေဆက်ခံခွင့်ရှိကြောင်းတယ်လိုပိုင်ဆိုင်ကြောင်းကြေညာခြင်းဖြင့်၎င်းရရှိမည့်အခွင့်အရေးများကိုဆုံးရှုံးသွားမည်ဖြစ်ကြောင်းခြေပခဲ့ခြင်းမရှိပေ။တယ်မမှုများကိုအစိုးအခြေအရဆုံးဖြတ်ရသည်ဖြစ်ရာဒေါ်တင်ရှင်၏ခြေလွှာတွင်ခြေပထားခြင်းမရှိသည့်အစိုးရအချက်များကိုတရားရုံးကဖော်ထုတ်၍ဆုံးဖြတ်ပေးရန်လိုမည်မဟုတ်ပေ။ဒေါ်တောင်းတင်သည်တိချတတခွင့်အဥပဒေပုံမှ40နှစ်အရာမလွဲမသွေမှွေဖော်ချက်ဒီဂရီရထိုက်ပါလျက်တိုင်းတရားရုံးကညှင်းပယ်ခဲ့ခြင်းသည်စင်ကျင်တုံတရားကိုကျင့်သုံးရတွင်စစ်စင်ချင်းချင်းကျင့်သုံးဆောင်ရွက်သည်ဟုမဆိုနိုင်ချေ။ဤကဲ့သို့မူလာယုံကစစ်စင်ချင်းချင်းကျင့်သုံးဆောင်ရွက်ရန်ပြက်ကွက်သည့်အခါမျိုးတွင်အယူခံယုံအနေဖြင့်မူလာယုံ၏ဆုံးဖြတ်ချက်အပေါ်ဝင်ရောက်ဆွတ်ဖက်ရန်လိုပေသည်မူလာယုံက၎င်းကိုယ်ပိုင်စင်ချင်မှုအာဏာအရချမှတ်ခဲ့သောအမိတ်တရက်ကိုတာမန်အားဖြင့်ယူခံယုံသည်စွဖတ်လင့်မရှိဆိုသည်မှာမှန်သည်တို့ရတွင်မူလာယုံသည်ကိုယ်ပိုင်စင်ချင်မှုအာဏာကိုအသုံးပြုရာတွင်တရားဥပဒေပါပြဋ္ဌာန်းချက်များကိုလျှစ်လျူရှုပြီးမိမိထင်မြင်သဘောရရှိသည့်အတိုင်းမပြုနိုင်မင်းရင်းတို့ဥပဒေနှင့်ကိုက်ညီမှုမရှိဘဲကိုယ်ပိုင်စင်ချင်မှုအာဏာကိုအသုံးပြုခဲ့သောကိစ္စမျိုးတွင်ယူခံယုံအနေဖြင့်ဝင်ရောက်စွဖတ်ရန်တာဝန်ရှိသည်ဤအကြောင်းများကြောင့်တရားရုံးချုပ်ကမူလာတိုင်းတရားရုံးဤဒီဂရီကိုပယ်ဖျက်၍မွှေဟကြေညာသည့်ဒီဂရီချမှတ်ပေးခဲ့ခြင်းမှာမာယွင်းမှုရှိသည်ဟုမဆိုနိုင်ချေ။ထို့ကြောင့်ဤထူးယူခံမှုကိုပလက်လိုက်သည့်ယူခံတည်ပြိုင်မှလာရောက်လျှောက်လဲတင်ပြခြင်းမပြု၍စိတ်မတက်မတ်